မင်္ဂလာပါချမ်းပြည်နယ်အခြေပိုင်းတရှိလေးမြို့နယ်လွေတော်ခန့်ကျေးရွာအုပ်စုအတွင်ပုံထုံနယ်လွေတော်ခန့်တွားရလန်းမဆိုင်ရှောင်းပေးတစ်ချောင်းမှာကျူးကျော်နေထိုင်သူတွေကိုဖယ်ရှားရှင်းလင်းဖို့ဆောင်ရွက်နေပြီးလက်ရှိကျူးကျော်နေထိုင်သူတွေအနေနဲ့ရွာမြေအဖြစ်သတ်မှတ်ပေးမဲ့အနေအထားမှာနေထိုင်ခွင့်ချောက်ထားခိုင်းထားတယ်လို့ချမ်းပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးခင်မောင်တင်ကပြောကြားလိုက်ပါတယ်ချောင်းပေးရတော့ဒါနိုင်ငံတော်စီမံကိန်းဖြစ်တဲ့အတွက်သူကဖယ်ပေးရမှာနော်ဖေးပြီးတဲ့ပုံမှာသူတို့ပြန်လဲနေထိုင်မှုစနစ်ကိုစနစ်ကျဖြစ်အောင်လို့ကျွန်တော်အနေနဲ့ဒါစီမံဆောင်ရွက်ပေးမှာပေါ့နော်ဒါအစိုးရနဲ့ညှိနှိုင်းပေးမယ်ကျွန်တော်အထက်နဲ့ကျွန်တော်ဟိုဟာဒီအထက်ဌာနနဲ့ကျွန်တော်ဖြေလဲအောင်ညှိနှိုင်းမှာသူတို့ရဲ့နေထိုင်မှုစနစ်ကိုပြန်ပြီးတော့စီမံဆောင်ရွက်ပေးမှာပေါ့ဒီစွန့်လို့မြေဤက6ဝါနဲ့ဟိုဘက်က145ဤကရှိရဲအဲ့ဒီပုံမှာသူတို့စနစ်ကျနေထိုင်မှုစနစ်ဖြစ်အောင်ကျွန်တော်ကပြန်ပြီးစီမံပေးမှာပေါ့အခုအဲ့ဒါကိုရွာမြေဖြစ်အောင်ကျွန်တော်အရင်လျှောက်ခိုင်းနေတယ်အဲရွာမြေဖြစ်ကြတာနဲ့ဒါကိုကျွန်တော်စီမံပေးမှာပေါ့လက်တလုံးမှာမြေပြန်ပေးဖို့အတွက်အစိုးရအဖွဲ့ကညွှန်ကြားချက်မရှိသေးပေမဲ့တွေ့ဆုံပွဲတွေမှာတော့မြေအစားပြန်ပေးဖို့တောင်းဆိုမှုတွေရှိနေတယ်လို့တရှိလေးမြို့နယ်အုပ်ချုပ်ရေးမှူးဦးချမ်းမြေစောကပြောပါတယ်လက်တလုံးမှာတော့ဒါဟိုကျွန်တော်တို့ဟိုမြေပြန်ပေးဖို့ဆိုပြီးတော့ရှာခိုင်းတာတော့မရှိသေးဘူးဗျဒါပေမဲ့ပြည်သူတွေကတော့တွေ့ဆုံတဲ့ခေါက်တိုင်းမှာဒါတို့တွေနေနဲ့နင့်နာလာဖြစ်တဲ့အတွက်တို့တို့နေဖို့နေရာပြန်ဆောက်ထုတ်ပေးဖို့ဆိုပြီးတော့တောင်းဆိုတာတွေရှိပါတယ်ဒါကိုလည်းကျွန်တော်တို့အနေပြီးမှလက်ရှိမြို့စောအဖွဲ့ကိုဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်ဗျအဲ့ဒီကျူးကျော်တွေကိုဖယ်ရှားရှင်းလင်းဖို့အတွက်လွေတော်ခန့်ကျေးရွာအုပ်စုရဲ့အုပ်ချုပ်ရေးမှူးရုံးမှာလွှတ်တော်ကိုယ်စားလှယ်အပါအဝင်ဌာနဆိုင်ရာများကကျူးကျော်နေထိုင်သူတွေနဲ့တွေ့ဆုံဆွေးနွေးခဲ့ပြီးချောင်းဘေးကနေဖယ်ရှားဖို့နဲ့လက်ရှိနေရာတွေမှာအဆောက်အဦတွေကိုထပ်မံမတိုးရှင်းဖို့ညှိနှိုင်းကြတယ်လို့သိရပါတယ်ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ